ထိုင်းနိုင်ငံချင်းမိုင်မြို့ဘန်ချန်းစင်စခန်းတစ်ခုမှာတောင်ကျချောင်းရီကျောင်းမြန်မာစစ်နေလူငယ်နှစ်ဦးချောင်းတဲ့မျိုးပါသွားပြီးတော့ပျောက်ဆုံးနေပါတယ်ဒီသတင်းကိုတော့ခွန်ပါတာတင်ဆက်ပေးမှာပါရှင် ပေးခဲ့တဲ့နိုဝင်ဘာလ17ရက်နေ့တောက်ကြနေ့ကရွာခဲ့တဲ့မိုးကြောင့်ချင်းမိုင်မြို့နဲ့အနီးတစ်ဝိုက်မှာချောင်းရီကြီးတာတွေဖြစ်ပွားခဲ့ပါတယ်။မက်တမ်ကဘန်ချန်းစင်စခန်တစ်ခုမှာတော့မြေပြိုကျပြီးမြန်မာအလုပ်သမားဆင်ဦးစီးတွေနေတဲ့အိမ်နဲ့လူလေးဦးပါချောင်းတဲ့မျိုးပါသွားပါတယ်။အလုပ်သမားနှစ်ဦးကတော့15ရက်နေ့အထိပျောက်ဆုံးနေပြီးရှာမတွေ့သေးပါဘူး။ပျောက်ဆုံးနေသူတွေဟာမောင်
么丢爱表达呗。这条罗兰皮嘛，他今年两八段了，啊，两八段了，我那样个录段了，那他那样个着表达了我呢，是吧？表达了，表达还叫着这样个嘛，咋看了的嘛？你地面都改米了嘞，啊，地面都变全改米了，都录段了。ဒီစင်စခန်းဖွင့်ထားတာလေးနှစ်လောက်ပဲရှိပါသေးတယ်စင်စခန်းပိုင်ရှင်ကတော့ရေကြီးလို့စင်ချေတော့ကျိုးသွားတာစင်စခန်းနဲ့လူနေအိမ်ပြတ်စေတာတွေကြောင့်များစွာဆုံးရှုံးနေရတယ်လို့ပြောပါတယ်ဒါပေမဲ့ပျောက်ဆုံးနေတဲ့သူနှစ်ဦးရဲ့နှစ်နာကြည့်အတွက်ကိုတော့တဦးကိုပငွေ5000ပေးမယ်လို့ DVB ကိုပြောပါတယ်အနိကမ္ဘာမတ်ကျောကဘာမတ်ကျောတို့ဘာမှမတတ်နိုင်တော့ဘူးအလုံးဆုံးရှုံးသွားပြီဘာမှမပြောနိုင်တော့ဘူးဘာမှလည်းမပြောတတ်တော့ဘူးသူတို့ကိုလည်းရှာလို့မတွေ့တော့ဘူး။ပျောက်ဆုံးသွားတဲ့သူတွေအတွက်စိတ်မကောင်းပါဘူး။ကျွန်တော်လည်းနင်းတာဆုံးရှုံးနေရပါတယ်။ဘလို့ပဲဖြစ်ဖြစ်ကိုလူပဲဆိုတော့သူတို့ကိုကူညီရမှာပေါ့။တရားကို5000စီကူညီသွားပါမယ်။ဒါပေမဲ့ပတ်စံတော့အပြည့်မရှိသေးတာကြောင့်တီးခတ်ပေးပါဗျာ။အဲ့ဒါမျိုးဖြစ်နေတယ်။ရှာမတွေ့ခဲ့ကြတော့ကျွန်တော်လည်းဝမ်းနိုင်တော့ပေါ့အလိုပြင်းလဲအဲ့လိုပေါ့ပဲ။ကျွန်တော်တို့ဘာမှမလဲမတားနိုင်တော့ဘူး။ပျောက်ဆုံးနေသူတွေဟာမောင်ဦးအသက်15နှစ်နဲ့ဒေါက်တာ16နှစ်တို့ဖြစ်ပြီးကရပြည်နယ်ဖရူဆိုမြို့နယ်ခရခူရွာမှာနေထိုင်ကြသူတွေဖြစ်ပါတယ်။တို့တို့ဒီမှာအလုတ်သမားလက်မမရှိပဲဒီစင်စခန်းမှာဆင်ထိန်အလုတ်လုပ်လာတာတနေ့နေပါရှိနေပြီဖြစ်ပါတယ်။ကျွန်တော်ခွန်ပါတာပါ။